ရုပ်ရှင်လောကအတွက်စတူဒီယိုတွေထပ်ပြီးဖွင့်နိုင်ရင်ကောင်းတယ်လို့ဒါရိုက်တာခရစ်စတီနာခီကပြောကြပါတယ်။သူသူအောင်သတင်းပေးပို့ထားပါတယ်။ပြန်ကြားရေးဝင်ကြီးဌာနပြန်ကြားရေးနဲ့ပြည်သူဆက်ဆံရေးဦးစီးဌာနကနေဦးဆောင်ပြီးမလ9ရက်နေ့ကပြုလုပ်တဲ့ရုပ်ရှင်ရိုက်ကူးရေးစတူဒီယိုအခန်းဖွင့်လှစ်တဲ့အခမ်းအနားမှာဒါရိုက်တာခရစ်စတီနာခီကပြောပါတယ်။ဟောင်းတော့ဗောအမတို့ကဟိုမန်နိုင်ပွင့်လင်းပြောလို့ရှိရင်ရုပ်ရှင် location အမြဲလိုအပ်နေရပဲပေါ့နော်အခုလိုမျိုး studio တွေဆိုတာလည်းအရင်လိုအပ်တယ်အထူးသဖြင့်မရဲ့ဒီသာဝရနှောင်ကျုံမှမှလာလဲရိုက်ပြီးပါပြီအစင်လဲပြည်တယ်ဟိုဝိုင်းပြီးတော့လဲကူညီပေးကြရဲပေါ့ဆိုတော့ဒါမျိုးတွေကမတို့နုပညာရှင်တွေအတွက်ဟိုမဖြစ်မနေလိုအပ်နေတဲ့အရာတွေပေါ့နော်ဘယ်သူမှမကူညီဘူးနေရာလည်းမရှိဘူးဘယ်နားမှလည်းရိုက်လို့မရဘူးဆိုရင်မတို့ရဲ့ creation ပို့ပို့ပြီးတော့ကျုံကျုံလာမယ်ပေါ့အခုလိုမျိုးတတ်နိုင်တဲ့လောက်ကလေးစလုပ်ရတယ်ပြီးတော့နောက်ထပ်တိတက်ကြီးကျယ်တဲ့တကယ်နိုင်ငံတကာအဆင့်မီ studio ကြီးကိုဒါအစိုးရနေပြီးတော့တက်ဆောင်တက်တာနဲ့ဟိုရအောင်လုပ်ပေးမယ်ဆိုရင်မတို့တပို့အဆင်ပြေတယ်အခုလည်းတော်တော်လေးအဆင်ပြေပါရဲ့အမတော်တော်လေးလည်းအံ့ဩရပါဖြစ်ဆိုရိုက်တုန်းကလည်း location ကလေးကဒါတက်တာရဲ့ပေါ့ဟိုပြင်ပမှာမတို့သွားရိုက်တာထက်ဆိုင်တက်တာရဲ့အဲ့လိုမျိုးလေးပဲထပ်ပေါ်ပါစီလို့လည်းမတို့ကဆူတောင်းနေပေါ့နော်ပြန်ကြားရေးဝင်ကြီးဌာနအနေနဲ့မြန်မာရုပ်ရှင်လောကဖွံ့ဖြိုးတိုးတက်ရေးအတွက်ရုပ်ရှင်ရိုက်ကူးရမှာအဆင်ပြေဖို့ရည်ရွယ်ပြီးအမှုပညာရဝန်းအတွင်းမှာရှိတဲ့စတူဒီယိုခန်းတွေကိုစတင်ဖွင့်လှစ်ခဲ့ပါတယ်ပြန်ကြားရေးဝင်ကြီးဌာနအနေနဲ့ရုပ်ရှင်လောကသားတွေလိုအပ်နေတာတွေကိုတက်နိုင်သလောက်ဖြည့်ဆည်းပေးတာဖြစ်ပြီးလာရောက်ရိုက်ကူးအသုံးပြုပေးဖို့ပြန်ကြားရေးဝင်ကြီးကပြောပါတယ်ကျွန်တော်တို့ဒီကနေ့မှာဒီရုပ်ရှင်စတူဒီယိုကျွန်တော်တို့ဒီမှာအခုစတင်ပြီးတော့ဖွင့်လှစ်ပါတယ်ဒီရုပ်ရှင်စတူဒီယိုကိုလည်းပဲအသုံးပြုချက်စေချင်ပါတယ်ကျွန်တော်တို့အနေနဲ့ကျွန်တော်တို့နားလည်သိရှိသလောက်ပေါ့နော်ကျွန်တော်တို့ရုပ်ရှင်လောကသားတွေဆီကကျွန်တော်တို့ကြားသိရတဲ့တိုင်းတာလျှောက်ကျွန်တော်တို့ကဘာဆောင်ရွက်ပေးရင်ကောင်းမလဲဆိုလို့ပြီးတော့ကျွန်တော်တို့မှတ်ထားတဲ့ဟာလေးတွေကိုကျွန်တော်လုပ်တာဖြစ်ပါတယ်ရုပ်ရှင်စတူဒီယိုဖွင့်ပွဲအခမ်းအနားကိုရန်ကုန်မြို့ဗဟန်းမြို့နယ်ရွှေတောင်ကြားလမ်းမှာရှိတဲ့အမှုပညာရဝန်းအတွင်းမှာစတင်ဖွင့်လှစ်ခဲ့တာပါအခမ်းအနားကိုပြန်ကြားရေးဝန်ကြီးဌာနပြည်သူ့ဆက်ဆံရေးဦးစီးဌာနကတာဝန်ရှိသူတွေမြန်မာနိုင်ငံရုပ်ရှင်အစည်းအရုံးကတာဝန်ရှိသူတွေအမှုပညာရှင်တွေနဲ့စိတ်ပါဝင်စားသူတွေတက်ရောက်ခဲ့ကြပါတယ်ကျွန်မတူတူအောင်ပါ